စစ်ကောင်စီကဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်လို့တရားလိုရဲရရှိကြီးတွေရဲ့ထွက်ဆိုချက်တွေပေါ်ဒေါန်ဆန်းစုကြည်ကစိတ်ဝင်စားနဲ့အားဆိုင်တုံ့ပြန်ခဲ့တယ်လို့ဒေါန်ဆန်းစုကြည်ဘက်ကလိုက်ပါဆောင်ရွက်နေတဲ့ရှင်းနေအဖွဲ့ခေါင်းဆောင်ဦးခင်မောင်စောကမြန်မာနောင်းကိုပြောပါတယ်ဒီကနေ့ဇွန်လ14ရက်နေ့ရုံးချင်းနဲ့ပတ်သက်လို့မေးမြန်းရမှာအခုလိုဖြေကြားခဲ့တာပါဒီမိုကရက်တီးရောက်လာသွားဥပဒေပေါ်လိုပဲဖြစ်ဖြစ်ဥပဒေနဲ့ပတ်သက်စိတ်ဝင်စားနဲ့ဥပဒေကိုဟိုဟာဖြစ်စေဖဲဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေသူကဥပဒေနဲ့ဥပဒေကိုဥပဒေနဲ့တုံ့ပြန်ပြီးတဲ့စိတ်မျိုးရှိပုံပေါ်ပါတယ်ကြည်ဟာကိစ္စချအာယုံဆိုင်တယ်အာယုံဆိုင်ပြီးတော့ဟိုကိစ္စတော်တော်များများပါလေကိုကလူငယ်တွေသူငယ်ရှင်းတွေစစ်ချလာဘူးစစ်တိုင်းသူငယ်ရှင်းတွေအဲ့တော့ဟိုဟာတွေကိုလှန့်ခေါ်တယ်လှန့်ခေါ်ပြီးတော့ကိုသူကမေးတာရှိတယ်နောက်တစ်ခါဘယ်ကိစ္စလေးအာယုံဟိုဟာဖြစ်အလေးနဲ့ထားမေးပြီးရင်ကောင်းမလားမကောင်းလားအဲ့ဒါတွေသူကတော့အကြံပြုပါလေတရားရင်ဆိုင်နေစေကာလဖြစ်လို့ဒေါန်ဆန်းစုကြည်ကရှင်းနေရမှာတဆင့်တရားလိုပေါ်တံပြန်မိကွန်းထုတ်ခဲ့တဲ့အချိန်ရေအတွက်နဲ့အကြောင်းအရာအသေးစိတ်ကိုထုတ်ဖို့မပြောနိုင်ဘူးလို့သူကစက်ပြောပါတယ်ဒီကနေ့ဇွန်လ14ရက်နေ့မှာနေပြည်တော်ကောင်စီဝင်းတွင်းရှိထူးတရားရုံးတရားခွင်အတွင်းနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆိုထားတဲ့အမှုတွေနဲ့တုံးမှုကိုစတင်စစ်ဆေးပါတယ်တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေဆက်သွယ်ရေးဥပဒေပို့ကုန်သွင်းကုန်ဥပဒေတို့နဲ့စစ်ကောင်စီကဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်လို့တရားလိုရဲရရှိကြီးတွေကိုစပူတီရီမြို့နယ်တရားသူကြီးဥမမောင်လွင်ဦးစီးတဲ့အထူးတရားရုံးကစတင်မေးမြန်းခဲ့ပါတယ်။သူကတရားလိုကြီးပဲစစ်တာရှင်ဥပမာပေါ့နော်။အဲဒီဥဝင်းမြင့်အမှုအတွက်ကိုတရားလိုဦးမြင့်နိုင်အမေစုအမှုအတွက်ကိုဟိုတရားလိုဦးမြင့်နိုင်အဲတရားဦးမြင့်နိုင်ကိုပဲနမှုစာအတွက်စစ်တယ်။နောက်ရဲတရားလိုဦးမြင့်ရဲမှုမြင့်နိုင်ပေါ့နော်။ဟိုကကြတော့ဒီအမေနောက်အမေကိုပဲဆွဲထားတယ်။စက်သွေးဥပဒေပုံမှာ68တွဲဆိုရင်တရားလိုရဲမှုကြီးလင်နောက်ပုတ်ကုံတွင်းကိုဥပဒေပုံမှာအရှင်းနဲ့ဆွဲထားတာဆိုရင်လေတရားလိုကရဲမှုကြီးနေဆိုတော့တရားလိုကြီးပဲအမှုလင်းမှုစာအတွက်တရားလိုပဲစစ်သွားတယ်ဆိုတဲ့အနေထားရှိပါတယ်အမှန်တကယ်ကတော့ဟိုလိုပြတတ်တည်းတွေပါစစ်ဖို့ပေါ့နော်ဒါပေမဲ့အချိန်ကဒီစစ်တာကြာတဲ့အတိုင်းတာမှာဒီတရားခွင်မှာလည်းအချိန်လုံလောက်မှုမရှိတဲ့အတွက်ကြောင့်မို့လို့ဒီကျမတို့ဒီတရားလိုပဲစစ်ဖြစ်သွားတာပါရှင်ဒီကနေ့တရားခွင်မစမီဒေါန်ဆန်းစုကြည်နဲ့ရှင်းနေဖွဲ့နိုင်ဝက်ကျော်တီးတန့်တွေးဆောင်ခွင့်ရခဲ့ပေမဲ့ပြောဆိုဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုထုတ်ဖို့ပြောဆိုဖို့ရှင်းနေဖွဲ့ကငင်းဆိုပါတယ်။သုံးစရာငွေကြေးစေဝါနဲ့စားနေရခါပြက်လက်နေပြီဖြစ်လို့ကုညီပေးဖို့ပြီးခဲ့တဲ့ရုံချင်းမှာဒေါန်ဆန်းစုကြည်ရဲ့အကူအညီတောင်းခံမှုကိုလည်းရဲတပ်ဖွဲ့နဲ့ညှိနှိုင်းဖြည့်ဆည်းပြီးပြီလို့ဒေါ်မင်းမင်းစိုးကပြောပါတယ်။ဒီကနေ့ဇွန်လ14ရက်နေ့မှာပြုလုပ်တဲ့အထူးတရားရုံးမှာတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေနဲ့ပဲမှုဖွင့်ခံရတဲ့နိုင်ငံတော်တမရဦးဝင်းမြင့်ကိုပါတဘာတဲ့ရုံထုတ်ဆစ်ဆဲခဲ့ပြီးစုစုပေါင်းတရားခွင်ကြာမြင့်ငြိမ်9နာရီကျော်ရှိခဲ့ကြောင်းသိရပါတယ်။မနက်ဖြန်ဇွန်လ15ရက်နေ့မှာလဲဒေါန်ဆန်းစုကြည်ဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်တို့ကိုရုံးထုံစစ်ဆေးဖို့ရှိပါတယ်။သူတို့သုံးစလုံးကိုစစ်ကောင်စီကနိုင်ငံတော်မတည်မငြိမ်ဖြစ်စဉ်လှုပ်ဆောင်မှုဆိုင်ရာရာဇသက်ကြီးဥပဒေပုံမှာ905ခွေနဲ့အမှုတွဲဖြစ်တရားစွဲဆိုထားတာဖြစ်ပြီးဒေါန်ဆန်းစုကြည်ကတော့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေနဲ့ပဲတရားစွဲခံရမှုကိုအထူးတရားရုံးမှာတဘာတဲ့ရင်ဆိုင်ရအောင်မှာဖြစ်ပါတယ်။ဒါအပြင်ဇွန်လ23ရက်နေ့မှာလဲပြည်ထောင်စုတရားလွှတ်တော်ချုပ်ကစင့်ခေါ်ထားတဲ့နိုင်ငံတော်လေးဝက်ချက်ဥပဒေနဲ့တရားစွဲခံရမှုဘယ်တရားရုံးမှာတရားစွဲမယ်မသိရသေးတဲ့အဂတိလိုက်စားမှုတွေကိုလည်းဒေါန်ဆန်းစုကြည်ဖြေရှင်းရဖို့ရှိနေပါတယ်ခင်ဗျာ။